Hello, Mingala. Genoa American Nangama Nereka Jaro, Dignia Janodoye, American Nangaye, Tifiku, Ni Yapibare. Not on the set the Kutni, January La Patama Pet. Patama January Latte Yeni Pitted Hulo Tifiku Nima. Yamanangama Shire, Janodoye, Bodavada we. Tainda Lumia net the Gua, Janado. Rakai Vitia, Rakai Lumu Miago. Dignera Salo Be and the Kingway Jama Shada Javazi, Kobe Yoga, ne Kingway Javazi, Sashada Kushanda ne Dignera Salo Goye Boataku, look the Feta Dread. A council Jama in a council support Lelaba, Tote Javazi look. Sutau paying no quan Sapa Library. Dignema Janoro. Tujuh layar Bangladesh minggu tiga karo, lokasi telajur nala loka, rakyat dogan versi thare, Amerika demokrasi official, tahu mungkin suatu konsili, umia, do cicio, do ini mimi dogo, digini flopel lagi sudah segawo, jaya dulu, digini dulu boleh flopel lagi minggu ini, alo. Jusu Nijada will let you bare. Said to you, Unibudo Mindazuga Tamichuta, Nere Bongole, Bimbare. So, Hulu, Tamumu, and Letter Cosily, Tuya, or Floppy Lady at Red Yow. The Nodoga, what the IRPD Pimmy Mare. Hagero the Longa immigrant Union Slapare, Puisi, Bolomo, Turu left him, cheated Lacotiga, Yellow Pin. The Tamumu, Letter Cosily, Tuyako. Like Shavaya, baby, payme pele pido, the Lolade Soraha, di Pine, Kuye, Mingla Katamyama, Mingla Shite, Niguidia Pipare, Dajo, Rakeroga, Sick Uzi show, Poimen at the war, Rakeroga Azani Yashi, Dada, Allo, Yeme, Bawi Azani, Tole. The Mari Along Jesu Tim Jongo, Genodigine, Joviazi. The Satima way, Genoruga, Wamba Ayane, Protected Ole, Immigrant and Local Slapbari, Protect the door, Lenaga, Wisi Chitilu, Pionade, a Chima Yamanang and Tabro, Leve, Jepe, Pussy, a pit, Luya Junior, Salem, Maluja will live at the chain that he be like worry. The yellow Situba Bepi Social Bepi, then the name Pipi, Pansy like this, so in Pansy Calayare Pogorigo, Yamatem no half Madingine, yes, as at that day, a long chowde, Lune Enigo Mishure, if the low tardy Piadigo, a good dignity Asa, the nigger salo did not come sit then, the could a drink a lama, Jeff Luyadigo, Malukia, Janobita Yakamare. Lone Kida go late no Shushawari, Kokere Nika a tea, looking at Chubogere, Yamatemado, Yacha Luyadigo, Genoa, Kabakula Magama, I see Martin Pode Genoro, Along Su South Tabare, they let the Bame. Sura, Era will let the Ditaja, Georgia Lobare. Digging it, the woman in Red of Gosely, Thoyang Ne Abi, Yamatemado Tia. Name a copy to do Lady at Red Yow. Genoa, Geneva Commission of Watering, Jaya, Repe Layata, Mobine, Nali Moon and Repe Layade at Red Yow. Genodo yet. Rakan Lumuri, another gossip period, Dr. Amon, size at Wing about a wing. Rakan Teto yet, we should Funian Naye Midazu, Kaitu Karo ye Midazu, Jenny Yevo Yever ye Midazu, ne atu, but the other ye Pensy Canare. Rakai Luburi, Rakai take the Jones of the Magaga, Jolari, Era a being. But the other the Pensy beat or Tosha beat it. Rakai Luburi, Nali Mugnet. Flippy who General Yonibody. Lame, General Leasui, Nemanang, Lully Nimbulu, Lully Nima, Katamiyama, Tamadaji, Uwimina level, Louis Chatawi and Nene. Pit then we go among Tira, Gere, Pabio, the 1 unit,
လွန်ကြီးချမ်းသာခွင့်ပေးတဲ့အခါမှာဒေါက်တာအေးမောင်နဲ့စာရေးစာဝေအောင်တို့အပါအဝင်ကျန်တဲ့ကျွန်တော်တို့ရခိုင်လူမျိုးတွေရဲ့ဖက်စစ်ခံနေရတဲ့ပုံပေါ်တွေကိုလွှတ်ပေးဖို့ရာကိုလည်းပဲကျွန်တော်ဒီကနေပြတ်ရက်ခံပါတယ်ကျွန်တော်တို့ဒီနဲ့အခုအရှိမမြန်မာနိုင်ငံရဲ့အရှိနေအလားလာကောင်းတရက်ကိုဖော်ပြဖို့အတွက်ကျွန်တော်တို့ရဲ့အဓိကပြမလူအချက်ဖြစ်တဲ့ရခိုင်ပြည်ရဲ့တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုအဓိကပြစ်ကင်ပြီးတော့ကျွန်တော်တို့ကသုံးသက်ပြီးတော့ရခိုင်ပြည်တည်ငြိမ်အေးချမ်းရေးကိုဒီဇိုင်းမဲ့နဲ့ဆောင်ရွက်နိုင်မယ့်ခေါင်းဆောင်ကြီးတူကဒေါက်တာအေးမောင်ပဲဖြစ်တယ်ဆိုတာကိုကျွန်တော်ပြောကြပါရစေဒီတော့ကဒေါက်တာအေးမောင်ကိုလွှတ်ပေးပြီးတော့ရခိုင်ပြည်ရဲ့တည်ငြိမ်အေးချမ်းရေးအတွက်အမြန်ဆုံးတော့အောင်ဆန်းစုကြည်နဲ့ဒေါက်တာအေးမောင်တို့ဆွေးနွေးပေးဖို့ဟာရာကိုလည်းပဲကျွန်တော်ဒီကပြတ်ရက်ခံပါတယ်နောက်တစ်ခါတော့အောင်ဆန်းစုကြည်ကမြန်မာနိုင်ငံမှာအာဏာအရှိဆုံးပုဂ္ဂိုလ်တူမလို့လည်းပဲဒီကနေ့ရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြဿနာတွေကိုအကောင်းဆုံးတည်ငြိမ်အေးချမ်းစွာနဲ့ဆောင်ရွက်ဖို့ရာကိုရိုက်တဲ့တော့အမေကစစ်ဦးစီးချုပ်ဘူချုပ်ထွန်းမြတ်နိုင်နဲ့ online ကနေပြည့်စုံပြီးဆွေးနွေးပြီးတော့အရှိန်အရရဲ့ကိုသုံးသပ်ပြီးဆွေးနွေးဖို့ကျွန်တော်မေတ္တာရက်ခံတိုက်တွန်းပါတယ်။ဘာကြောင့်လဲဆိုရင်နိုင်ငံတော်အတိုင်ပင်ခံဒေါ်အောင်ဆန်းစုကြည်ကသမ္မတရဲ့အထက်ကရှိတာပေါ့။အထက်ကရှိတဲ့ဒေါ်အောင်ဆန်းစုကြည်ဟာရခိုင်ပြည်ရဲ့နိုင်ငံရဲ့အလားအလာကိုနိုင်ငံရခိုင်ပြည်နယ်ရဲ့ဒီပကတိညှင်းချမ်းသာရဖို့အတွက်အတိတ်ကဆောင်ရွက်ရမယ့်ကိစ္စဟာ online ကနေဘူချုပ်ဖွင့်ပြနေတဲ့ပြည့်စုံဆွေးနွေးဖို့ဟာကိုပဲအထူးအရေးတကြီးလိုအပ်တယ်ဆိုတဲ့ကြောင့်လို့ကျွန်တော်အကြံပေးပါရစေ။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံမှာဒေါ်ဆန်းစုကြည်အောက်ကပုဂ္ဂိုလ်တွေဟာအားလုံးရုပ်သက်တွေမို့လို့ဘာမှအာဏာတစိုးတစီများမရှိသလိုဒေါ်ဆန်းစုကြည်ကတယောက်ထိကပဲအာဏာရှင်ဒီမိုကရေစီအာဏာရှင်တူလုပ်နေတဲ့အတွက်ကြောင့်ဒီကနေ့အချိန်ဒီမှာရခိုင်ပြည်ရဲ့နိုင်ငံရဲ့အခြေအနေရခိုင်ပြည်ရဲ့စီးပွားရေးအခြေအနေရခိုင်ပြည်ရဲ့ပုံပညာရေးအခြေအနေရခိုင်ပြည်ရဲ့စီးပွားရေးအခြေအနေလူမှုရေးအခြေအနေတွေကိုကင်တွယ်ဆောင်ရွက်ဖို့အတွက်ရခိုင်တပ်တော်ကဘူချုပ်ထွန်းမြတ်နိုင်တဲ့ပြည့်စုံဆွေးနွေးလို့ရှိရင်ကျွန်တော်တို့ဟာမြန်မာနိုင်ငံရဲ့အလားအလာကောင်းတဲ့ကိုကျွန်တော်ဖက်တီးရလိမ့်မယ်လို့ပြောပြရစီဒီချိန်တည်းမှာပဲကျွန်တော်တို့ကရခိုင်နိုင်ငံသမားမို့လို့ရခိုင်တပ်တော်ကနေပြီးတော့စစ်ဖုံးပဲဖြစ်နေတဲ့မြန်မာတပ်မတော်ကအရာရှိအခင်အကျက်တက်သားတွေနောက်ပြီးတော့ဒီတဝုတ်မျိုးတွေကလွတ်တော်ကိုယ်စားလှယ်ကိုသုံးဖို့လွှတ်ပေးလိုက်တဲ့ဟာကိုကျွန်တော်တို့ကဝန်သားအေးလေးလက်ခုပ်တီးပေးပြီးတော့ကျွန်တော်တို့ကထောက်ခံကြောင်းပြောနေကြတဲ့အခါမှာဒီကနေ့ဒီဦးမင်းအောင်တို့ရဲ့မိခင်ပါတီဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဝန်သားအေးလေးကြီးစုတင်ကြောင်းကိုစာလေးတစ်စောင်လောက်ရေးဖို့ရေးပြမရဘူးဆိုတာကိုကျွန်တော်မြင်ပါတယ်အဲ့ဒါကြောင့်မို့လို့လည်းပဲဒီအခုချိန်ကစားလို့ကျွန်တော်ပြောတဲ့ချိန်ကစားလို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းပဲအခုလိုဦးမင်းအောင်နဲ့တကောလွှတ်လိုက်တဲ့ပုံကိုယ်တွေများအတွက်ကျေးဇူးတင်ကြောင်းရခိုင်တပ်တော်ကိုကျေးဇူးတင်ကြောင်းကိုပြောကြဖို့တော့ထုတ်ပြန်ဖို့အတွက်ကျွန်တော်မေတ္တာရက်ခံပါရစေ။တစ်ချိန်တည်းမှာပဲရခိုင်မျိုးသားပါတီကလည်းပဲအခုလိုလွှတ်ပေးလိုက်တဲ့အတွက်ကြောင့်80ရခိုင်နိုင်ငံရဲ့အခြေအနေတွေမှာဒီလိုအလားအလာကောင်းမျိုးတွေပေါ်ပေါက်လာဖို့နဲ့ဒေါက်တာအေးမောင်ကိုအမြဲဆုံးလွှတ်ပေးဖို့ဟာကိုလည်းပဲတောင်းဆိုပေးကြဖို့ကျွန်တော်မေတ္တာရက်ခံပါရစေ။အခုအချိန်မှာကျွန်တော်တို့ရဲ့ပြည်တွင်းရေးပြဿနာကိုဘယ်လိုကင်တွယ်ရမလဲဆိုတာကိုမြန်မာနိုင်ငံမှာအာဏာအရှိဆုံးဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ကအခုဆိုနားလည်လောက်ပြီးထင်ပါတယ်။ဘာကြောင့်လဲဆိုရင်ဒီတောင်ကုန်းမြို့နယ်ကလွတ်တော်ကိုယ်စားသို့ကိုဖမ်းဆီးလိုက်တဲ့အခါမှာနံပါတ်1နိုင်ငံတကာကအမေရိကန်ကအစ UN ကအစဖမ်းဆီးတာလွတ်ပေးပါဖမ်းဆီးတာလွတ်ပေးပါဆိုပြီးတော့ပဇာဇာပြောဆိုနေကြတယ်။အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလည်းပဇာဇာပြောဆိုနေတယ်။အခုအချိန်မှာအဲ့ဒါလို့ပဇာဇာပြောဆိုနေကြတဲ့နိုင်ငံတကာအစိုးရတွေနိုင်ငံတကာဖန်မက်တွေနိုင်ငံတကာအဖွဲ့အစည်းတွေကဘယ်နှစ်ဖွဲ့ကများတောင်ကုန်းမြို့နယ်လက်တော်ကိုယ်စားလှယ်ဦးမင်းအောင်နဲ့တော့ရှိကျော်တော်နေမီတို့လွတ်မြောက်လာတာကိုဘသူအမြောက်ဝမ်းသာအေလေးကျူဆိုနေကြတယ်လေဆိုတာကိုဦးနှောက်ချစ်သူတိုင်းနားလေသိကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အခုရှင်မှာခိုင်ပြည်နယ်ဝင်းရှိဦးညီဦးဟာလည်းပဲအခုလိုကိုစီကိုကိုရင်ကိုတွေကိုရောက်လာတဲ့ဦးမင်းအောင်ရဲ့တို့ရှိ
所以多年的民主对，အခုလိုလွှတ်ပေးလိုက်တဲ့ရခိုင်တက်တော်ကိုကျေးဇူးအထူးတင်ကြောင်းကိုတခွမ်းမှမပြောလိုက်ရမပြောလိုက်တာကိုလည်းပဲကျွန်တော်သတိထားစောင့်ကြည့်နေပါတယ်။အဲ့ဒါကြောင့်မို့လို့ဒီကနေ့အချိန်မှာလက်ရှိပကတိမြတ်မောက်ကလာနိုင်ငံရဲ့အချိန်ကိုသုံးသပ်ကြတဲ့အခါမှာကျွန်တော်တို့ကအပြောအဆိုအရေးအသားဟန်မုံရတွေကိုကြည့်ပြီးရင်ကျွန်တော်တို့ရဲ့နိုင်ငံရဲ့အချိန်တွေကိုသုံးသပ်လို့ရပါတယ်။ဒါကြောင့်မို့လို့ဒီနေ့အချိန်မှာကျွန်တော်တို့ဘာလို့ရမလဲ။ကျွန်တော်တို့ကကိုယ်ရေးပြဿနာတွေကိုကိုယ်သာဖြေရှင်းလို့ရတဲ့ဟာမို့လို့ကျွန်တော်တို့ရဲ့ဒီရခိုင်ပြည်နယ်ရဲ့နိုင်ငံရဲ့အခြေအနေတွေကိုကိုဖာကိုဖြေရှင်းရဖို့ဆိုတာကိုလည်းပဲရခိုင်လူမျိုးတွေနဲ့ရခိုင်နိုင်ငံပါတီတွေကိုကျွန်တော်ပြောကြပါရစေဒီတော့ကကျွန်တော်တို့ရခိုင်ပြည်နယ်အေးချမ်းတာယာဖို့အတွက်ဒေါက်တာအေးမောင်နဲ့စာရေးဆရာဝင်အောင်တို့အပြင်အေးနဲ့ပတ်သက်ပါတယ်လို့ဆွဆွေးပြီးတော့ဖန်စီမတရားဖန်စီခံရတဲ့ပုံကိုယ်တွေကိုနားလေမှုနဲ့အမြဲဆုံးပြန်လွှတ်ပေးစီရှင်ပါတယ်ကျွန်တော်စီကိုဒီအမီရခိုင်တော်ကဖက်စီခင်ထားတဲ့ပုံကိုယ်ရဲ့ရက်သားတွေပါနေတယ်အဲ့ဒါကြောင့်လွှတ်ပေးပါလို့ပြောဆိုနေကြပါတယ်လွှတ်ပေးပါလို့ပြောဆိုနေကြတဲ့အခါမှာမိတ္တရက်ခဲ့ပေးပါလို့ပြောဆိုနေကြတဲ့အခါမှာကျွန်တော်ကပြန်ပြီးတော့တခါမိတ္တရက်ခဲ့ပါတယ်ဖက်စီခင်ထားတဲ့ပုံကိုယ်တွေကိုပြန်လွှတ်လိုက်တဲ့အခါမှာဒီမိသားစုဝင်တွေကရခိုင်တက်တော်ကိုအချက်ဖက်ဖွေးစီမဟုတ်ကြောင်းကိုသက်ဆိုင်ရာမြန်မာနိုင်ငံအစိုးရနဲ့ဗမာတက်မတော်ကိုပြောဆိုပြီးတော့ရခိုင်တက်တော်ဟာအချက်ဖက်အဖွေးစီမဟုတ်ဘူးဆိုတဲ့အကြောင်းကိုအချက်ဖက်အဖွေးစီလူသမဲ့ထားတာကိုဖျက်သိမ်းပေးဖို့ယာနဲ့ဒီမှာသူတို့ပြန်လာလို့ရှိရင်မိသားစုစီရောက်တဲ့အခါအရေးယူအပြစ်ရှိမတူရအောင်ထိမ့်သိမ်းကာကွယ်ဆောက်ရှောက်ပေးဖို့ဟာကိုလည်းပဲသူတို့တောင်းဆိုရလိမ့်မယ်လို့ကျွန်တော်ပြောကြားထားပါတယ်ဒီတော့အခါနောက်လာမယ့်အခါမှာကရခိုင်တက်တော်ကလည်းပဲဒီစစ်သုံးပန်းတွေကိုလွှတ်ပေးဖို့ဆန္ဒတွေရှိပါတယ်ဒီလိုလွှတ်ပေးဖို့ဆန္ဒရှိတဲ့အတွက်ကြောင့်ဖက်စစ်ခံရတဲ့မိသားစုတွေကလည်းကိုမိတ္တရက်ခဲ့တောင်းပန်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီကတစ်ဆက်တည်းအသိပေးလိုက်ရပါရစေအားလုံးကိုကျေးဇူးတင်ပါတယ်